သာသနာတော်သက်ကလေး2568ခုလူရောဝါဟာရကောဇာသက်ကလေး1386ခုဝါဇူလာပြည့်ကျော်3ရက်နေ့ဒီနေ့23ရက်ခွန်နလ2024ခုအလုံးသောတရားရှိခင်စိတ်ကောင်းဝင်ကြတဲ့ယောဂီသူတော်ကောင်းများမိမိတို့ရဲ့ဘဝကိုဓမ္မအာရုံတို့ဖြင့်တွေ့ထိပြီးတော့မိမိတို့ရက်ကလေးတွေတနေ့တာအချိန်လေးကိုကုသိုလ်အာရုံတို့ဖြင့်တွေ့ချီပြီးတော့ကုံလွန်ခဲ့သည်ရှိတော့ကောင်းဆိုးနေရပဲဒါကြောင့်မို့လို့ဆရာဘုရားရှင်ဤဆုံးမတရားတော်မြတ်တို့ကိုဟောကြားနာကြားကြည်ညိုကြားရမှာမို့လို့ဤတရားတော်မြတ်ကိုဟောမိတော်မူသောဘုရားရှင်ကိုအာရုံယူ၍ဘုရားနုသတိပွားများကြမယ်အာရုံပြုထတိန်တော်သောဘဂဝါတရဏယတ္တမတေသိတိတိန်တော်သောဘဂဝါတရဏယတ္တမတေသိတိသောဘဂဝါကျွန်ုပ်တို့၏ကိုယ်ခွေအားဒယမိကိုရာစစ်မှန်ဖြစ်သောဘုရားမြတ်စွာသည်တိန်တော်31ဘောင်ယူသောဤဘကမ္မနိဗ္ဗာန်ဤသောတဘကံကိုကူးမြောက်တော်မူခဲ့လေပြီတိနောကမောကဘောကတိတောကဝိဇောကယုသောဩဃလိဖြာတန္တရာမနိဗ္ဗာန်ဤသောတောင်ကံဘောသို့ကုမြောက်တော်မူခဲ့ပါလိမ့်မည်ဒါရဏယကုနေလဓာတုဓမ္မတ္တဝါဘုရှိများဝိနေတို့ကိုတန္တရာတဝေကနိဗ္ဗာန်ကိုတက်လန်းနိုင်ကြောင်းတရားတော်များအပေါင်းကိုဒေသေတိဟောမင်ပြီးတော်မူခဲ့လိမ့်မည်ဓမ္မဘဂဝန္တတော်ရှင်တော်မြတ်ဘုရားဓမ္မဘဂဝန္တမိမိကိုယ်တော်တိုင်း31ဘဝဤဘကမ္မနိဗ္ဗာန်ဤသောတဘကံကိုကူးမြောက်နေသလိုအတ္တဝါဘုရှင်များဝိနည်းတို့ကိုဟောခြင်းကိညာနာခြင်းကိညာသိခြင်းကိညာနိဗ္ဗာန်ချမ်းသာကိုရရှိနိုင်တရားပေါ်တည်သည်ဟောမိတော်မူခဲ့သည့်ဓမ္မဘဂဝန္တတော်ရှင်တော်မြတ်ဘုရားမေယမကံဥခြင်းဒုက္ခနာခြင်းဒုက္ခသိခြင်းဒုက္ခအပေါင်းတို့ဤကိဉ္ဉ္ညာဖြစ်သောနိဗ္ဗာန်ချမ်းသာကိုရလိုရောက်လိုမြတ်မောပြုလိုကြကုန်သောဘုရားတပည့်တော်တို့သည်နမောကာယဝစီမနောရှိလျက်ဣဇလိညွတ်ကြောလက်ဆုံးမူကရှိကိုဥညွတ်ကြပါတော်သည်မြတ်စွာဘုရားဘုရဣတိနသစ္စာဝိဇ္ဇနာဤသောနုကံဘောတုပြန်၍ဟောမန္တဝစီသစ္စာပဏာမစကားကိုရုပ်ပတ္တရစေပူဇော်ရသောကုသိုလ်စေရနာတရာဆွမ်းအားတို့ကြောင့်တံပေပင်လူရရနဲ့ဖြာဖြာဗျံမမကျွင်းကပိဟောသောလုံးစုံနဲ့ပြတ်ကုန်သောပါဏိနောတလင်းကလေးတလင်းလိုက်အင်္ဂါဂုရုဇာတာပတိသောဇာကုဏေသာသီပေါင်းလို့သည်ညီရောကသာယောဂခတိကင်းခြင်းရပါစေနိဒုက္ခသာဒုက္ခအပေါင်းမှကင်းဝေးကြပါစေနေမယသာဘေပေါင်းရန်ပေါင်းမလည်းကိဝိနေကြပါလေနိသောကာသဆိုရင်ပေါင်းမကိဝိနေကြပါစေ။သဗ္ဗအန္တရာယောရောကန္တရာကသတ္တန္တရာကဒုဗိကနာကတိသောကကျင်ကသုံးမအပေါင်းမဝိပံဝင်ကလန်းကြကုန်လျက်အိမအိနိဗ္ဗာန်ကိုချင်းကင်းရနာချင်းကင်းရသေးချင်းကင်းရနိဗ္ဗာန်ချမ်းသာသို့ဤဒီဆက်ရောက်နိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။တေကောင်းတသားလေးထိုင်ပြီးတော့တရားနာခြင်းကုသိုလ်တရားနှလုံးသွင်းခြင်းကုသိုလ်ဖြင့်အရှင်ကိုသုံးပြုကြမယ်။တရားရှင်ကတော့ကာလနကမရိယအရှင်ကာလကိုအရှင်ဤမကုံဆုံးစေနဲ့အချိန်ကာလကိုအရှိနိမကုံစေနဲ့
အလဟဒအရှင်ကြီးကိုမကုံစင်နဲ့နှမျိုးဖို့ကောင်းတယ်ကြည့်ဒီနေ့တရားဟောပုဂ္ဂိုလ်ရောတရားနာပုဂ္ဂိုလ်ရောတို့သံဃာတစ်ချောင်းလုံးမှာဘလောက်ဒုက္ခတွေများခဲ့ဒုက္ခတွေပင်လေဝီခဲ့ပေါ့များခဲ့မိလောင်ပြီးတော့ရာဂမိဒေါသမိမောဟမိဇာတိမိဇရာမိမရဏမိသောကပရိဒီဝဒုက္ခဒေါမနဥပါဒမိဆိုတဲ့မိဆက်တတိတို့လောင်ကျွန်းပြီးတော့နေခဲ့ပြီနေခဲ့တဲ့ဘဝတွေရစ်တုလို့များပြခဲ့ပြီမိမိခန္ဓာကိုအကြောင်းရင်းခံပြီးတော့မိလောင်တာတစ်မျိုးခန္ဓာဘွားတွေကိုအကြောင်းရင်းခံပြီးတော့မိဒီလောင်နေခဲ့တာတဖို့ဒါကြောင့်မလို့ဒီမိကကိလေသာဆိုတဲ့မိဒီကဘာမိထက်တောင်မှပြင်းထန်တယ်တဲ့ကဘာမိလောင်ရင်ဒီကဘာမိလောင်ကြောင့်နောက်ကဘာဆက်နေရပြီဒီမိဒီလောင်လိုက်ပြီးဆိုမှဖြင့်တပြောင်းပြောင်းတပြင်းပြင်းမြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်သန္တရာဝဲဆက်လုတ်ကနင်းမြုပ်ပြီးနေလာခဲ့တဲ့ဘဝရည်တွယ်လို့မြတ်ပြခဲ့ပြီ။ဒါရှိသူတော်ကောင်းကြီးကကဗာမိတဲ့ဘူတဲ့ပြင်းတန်းပေမိတွေလဲညံတဲ့ဝေဘံကိလေသာမိထိန်ကြီးဝေလျံဘဝတိုင်းမဆိုင်လောင်နေပြန်အဲ့တလို့မေကဗာမိတဲ့ပူတဲ့ပြင်းထန်ဘယ်မိတွေလဲညံတဲ့ဝေဘံကဗာမိတဲ့ပူတဲ့ပြင်းရမိဘာမိတွေလဲတဲ့ညံလေးတဲ့ဝေဘံပါတဲ့ဒိနေသာမိချိန်ကြီးဝင်လေရန်ဘဝတိုင်းမဆိုင်လောင်နေပြန်ဒိနေသာမိလောင်လိုက်တဲ့ဘဝကြီးစံပူလောင်လိုက်တာပူလောင်လိုက်ကြတယ်ဒီခန္ဓာအကြောင်းရင်းခံပြီးမိဒီလောင်တငွင်းငွေတငွင်းငွေမိဒီလောင်လာပါများတော့သဘင်ဒီရှူလာတဲ့သွားဒီကျိုးလာတဲ့နားဒီထိုင်းလာထိုင်းပြန်တော့လေခါဒီကုတ်လာတဲ့ဆင်းမပြေသွားလို့လာလို့ဆင်းမပြေဖြစ်လာတယ်အမြင့်လို့နင်းလိုက်နင်းလိုက်ပြန်တော့အနှိမ့်ကိုသွားကြအနှိမ့်လို့နင်းလိုက်ပြန်တော့အမြင့်ကိုသွားကြတယ်တရင်တရင်ပြစည်းလာတဲ့သဘောတည်းအဲ့ဒါမိလောင်တာဘုရားကအာဒိတအာဂိတသမင်အာဂရသမင်ယန္နိရတိဘာဇနံလူတယောက်လူတရားတဲ့စီဥ္ထာပတ်ဒီစားပြီးအိပ်ပျော်နေအိပ်ပျော်နေအင်းကိုမိလောင်သွားပြီသူတို့သတိမထားသေးဘူးသုံးဖို့နှစ်ပုံလောက်မိလောင်မှဒိုင်းစုံနိုးလာနိုးလာတော့ချက်ချင်းသတိမရှိတဲ့ပုဂ္ဂိုလ်ကအာငါတိတော့မှာပဲဆိုပြီးအခုဒီပုဂ္ဂိုလ်ရေးဆိုင်ပြီးချက်ချင်းမထပြီးရောအမေလမ်းမပေါ်အဝေးကလမ်းရိပ်ပြီးငိုပြီးငေးပြီးတော့ငိုပြီးတော့နေတယ်တဲ့တရားတော်ပုဂ္ဂိုလ်ကတရားတော်ပုဂ္ဂိုလ်ကြပြန်တော့ဖြည်းဖြည်းနိုးတာနဲ့ခန်းတဲ့ဝင်တံမိုးကြီးတဲ့ပစ္စည်းတွေကိုယူတဲ့အတဲအသမအပူတဲကတံမိုးကြီးတဲ့စိတ်ချငွေယရဏာတွေယူလိုက်တယ်ယူပြီးထွက်ပြေးတယ်လမ်းမပေါ်မှာတော့နှစ်ယောက်ဖြစ်တာမှန်တယောက်သောပုဂ္ဂိုလ်ကထုတ်ချီတယ်တယောက်ကဘာမှမရှိသူတို့နှစ်ယောက်ကအဲနှလုံးစလုံးမီးလောင်တာမှန်ပါတယ်မီးလောင်ကျွန်းသွားတာမှန်ပဲဒါပေမဲ့ဒုသောပုဂ္ဂိုလ်မှာဘာတစ်ခုမှစားစရာတောက်စရာမကြမ်းလိုက်ဘူးတုံးသောပုဂ္ဂိုလ်ကြတော့တံပိုးကြီးတဲ့ပစ္စည်းတွေကိုယူလိုက်တဲ့တွေ့တာကြောင့်ဘဝသက်သာရာရ
Mình lâu trên đường về nhà đó là tất cả là giá đó bốc bộ này tất cả là mấy giá đẹp bộ. Ê đã quả đấy. Cả mẹ xóa về trên đường bị biểu đó. Bà mà đã bốc bộ này, bà mà đã bốc bộ. Đã đi ngủ đi à, mà xí đẹp bốc bộ đi à. Nga phải giá tà thân à đó mà lấy ế tử lưu bè, lưu lô cà mà lấy ế tử lưu bè đấy. Thì vô đi à nhà mà xí đẹp bố gồ đi à mì lì ô bì đọ. Mà nè mô lì lạc đi là ayo dà mì ayo lì ayo mẹ à ayo nhì gò mò nàm à ayo sùy ayo sì vay ayo lù mùi ayo nè ngay ayo đi. Lò bà đò dà mò hà mà mà nà ai dà mê sì đi à đà yếu vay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  nè à xì nì cô sông đi đấy nè. Thế chú thế chú ra bố gồ đi chà ra mà nè mô lì lạc lô xì. Nga gồ bánh thế này, cha na cô đơn này bây giờ vì ngắm mà cô bạn cô tuổi lì miệng ngả lụp xe lại bả la, đi la đi ở đi ngắm bà bây giờ đi khâu bà số cái đồ ngắm nhẹ cha bả la, bây giờ lưu đồ cha, thì đi bả đi ở đi ngắm chân đi bả la, đi ở đi na yêu mà ta lên đôi cô đơn cô cha chân cha bà mẹ áo chung mũ bả la xí cái đó lên bên này xí cái đó lên cô sẽ xí đấy. Mẹ xí bố tôi xí ông chú ra lên. Ta chẳng mô lộ, mô lên là lộ xí này, cô tôi mà lâu dài, à chú tiền ta lộ xí. À chú tiền ta lộ xí. Mô lên là lộ xí, bố ra nụ tới đi, phải áo vụ, phải áo xí khô mì xí mà khô dài, à chú tiền ta lộ xí. Đại ca đây niệm mà con ấy vào đây mà lấy oxy bi đó, bây giờ sẽ khô, chẳng có lấy cái này bây giờ ai cũng biết hết, cái nào luôn, tự nhiên mà tự nhiên máu, tự nhiên tự nhiên máu, cái nào ai cũng biết hết, bây giờ sẽ khô đấy lúc đó, xin ai nhớ là sẽ khô nha, à thế này tự nhiên sẽ khô bi vào bao giờ, mà nên tự nhiên ra thì có bi vào máu khô. Cúi đầu xin đi nhà y bà nhà, mà mua đồ nghe nghe đúng không ạ? Xe rồi gì, phải đâu cháu bị giải lấy xe rồi gì, phải nó mua đó. Thế đó xe xe trên này mà xe rồi gì, phải nó mua đó. Nghe đi à, phải đâu đấy, bị tai họa gì chứ? Phải đâu xe rồi gì, anh đi cả. Bây giờ với xe thì sang yêu quen nhà cả. Thế nên giờ là bây giờ mình ở xe rồi gì thì giàu lắm. Đó là vì xe rô gà, mình nuôi dạy lấy xe rô gì gà. Thế nên mà ngó chỉ chọc chỉ lòng, phía sư cố phía. Phía sư cố đây, thì gà đây dạy mà gõ nì lô chinh này gà đà đi yô bà bì bù dò nì đây. Thế em bè gà xe rô gì đề bà gà, trong nhóm xe rô gì dọc. Xe rô gà, thế nên là sư cố đã đuổi đọc, bà bèo lấy xuống. Giá lê phô nhì là bà lúc mẹ khá năng khá năng sĩ phô nhì lê. Bà yà sĩ phô bù lê lào đi lô lô là. Ôi nhà lê anh ní nà mà anh ní nà mà ta xin lô nhì lô. Sĩ à rô yên bà bèo đạo. Bà yên lô sĩ à rô yên bà bèo lê sô đạo. Ta nhau phô nhì lê đi bà giá hà lê. Mũ ta hòa đạt tông phô trực sĩ bò là đạt bộ bù phía. Tụ đà bà đi à đi em xin bèo bù đi. Chấp bỏ là do cô nó sĩ mô phú hẹ tí sĩ cô lê nhì lê cô lê tí bà sá cô lê hô đà nô tên đi bà yà mê mê hẹ bà yà sá gà nì gô yô bà tà rà sê vô bà yà sô mà nì gô à yông kì bù lê kà lì lì lê hà sĩ khô bù bà yà gô sĩ khô bù chấp bỏ là ra mà xin chị nhìn nhìn nghe cô cảnh bố đề mô phụ phía. Từ đó bà đi mẹ đề nhá lên nhô trô bí đó mà con đàn lên nhô trô bố phụ mô phụ phía. Hả. Ấy nó hòa quà bà lại tôi hòa rô gà. Nó hòa tôi hòa lại chứ tôi hòa bà xí kì. Nó hòa lê hòa. Xà rô yên đề bà bió nì đó. Thế là chú dạ lấy xà rô yên gà rô. Tư bà giá hà lý. Bây giờ giá gà đi gô, bây giá gà đi gô,
tanga lo ayong piko paya dia tanga paya soma lego dalong gwe ni bo cinji ni bo di seka li di seka turaba di bo adi pi pio bo de mo bu paya di seka li daya di dalong gwe bo paya soma go dalong gwe bo kana go nyane saji bo ani lo lo bo de di seka li po la ra kaya kan wosi kan mano kan li di kudo kan tong ma li kudo lo bo nga shin ye အဲဒီတော့မှာစိတ်ကဆွဲပြီးကြာလိုက်ကောင်းရတဲ့နှစ်ပေါင်း၄၀ကျော်လောက်ပါ၄၀နည်းနည်းလွန်ခဲ့တဲ့၄၀နည်းနည်းလောက်ကဆရာတော်ကြီးနှစ်ပါးရဲ့စကားလုံးလေးကိုတို့တကယ်တန်တို့ဒီတန်လေးခရောင်ရည်တင်းနေတယ် ဒီကဆွမ်းစားကွမ်းစားလာပြင်တော့မှာဟိုဖုံးပေ၃ဆောင်နဲ့ဦးစင်းလေးတွေကိုပြင်ပါလားတို့ဖုံးကြီးကလည်းမဆန်းနေမတောင်းနေမပြင်နေဟိုပြင်နေဖုံးပေ၃ဆောင်နဲ့ကိုတော်တွေပြင်ကိုကောင်ကုသိုလ်ကိုရတာမဖုံးပေးနေတဲ့ပုဂ္ဂိုလ်ပြင်လို့ကုသိုလ်နဲတယ်အဲ့ဒါလို့သင်္ကန်းကောင်းကောင်းရလို့ရှိရင်တပည့်တွေကိုခေါ်တယ်လာရော့သူ့ကြပါလို့တဲ့ ပန်းတကူတင်ကလူကိုရင်လေးတွေကိုယ်စင်းလေးတွေစာတင်နေဆိုတော့ပြေကွယ်နေပြစ်ထားတာသိမ့်မယ်နေတင်ကအာဖိုလ်လိုလိုပြလိုလိုနဲ့အဲ့ဒါလေးလိုက်ချပြီးတော့ချုပ်ချုပ်ဆိုပြီးတော့ချုပ်လို့ရှိချုပ်ပြီးအကလိနဲ့ချုပ်ပြီးတော့ဝတ်တာသိမ့်မယ်လေးတွေဝတ်တင်ကလည်းအဲ့လိုပဲသူကြတော့တစုံမဲထားတယ်ခါနဲ့ခေါ်စားကိုစုံစားခေါ်စားတခုလူကြတဲ့ဝတ်တော့တာမန်လို့ပဲ ဘင်းလိုကသင်္သမိတယ်ရှေးဆရာတော်ကြီးဒုတင်မဆောင်တော်လဲဤစီဝရဒုတင်မဆောင်တော်လဲဒုတင်ဆောင်ပြီးတကယ်လို့ခေါင်းခေါင်းပန်းပန်းသင်္ကန်းနဲ့ပတ်သက်ပြီးတော့အစိုးရရွတ်တယ်မထောက်ဆွတ်စွတ်ဝတ်တုံတာပဲထားဘောပါအောင်နေကြဘောပါပါပါနေဖြစ်တယ်ရှမ်းတာတော့ဘောပြီးတော့ ဒီကရမတိလူတန်းနဲ့ပြည့်စုံဥစ္စာကိုလည်းပဲသာသနာတော်အတွက်အသုံးပြုတယ်။သံဃာတော်လေးမြတ်အတွက်ပုဂ္ဂိုလ်တည်းသူ့အတွက်ကိုမရွေးဘူး။သံဃာအတွက်ပဲရည်တယ်။သာသနာအတွက်ပဲအစဉ်စား။ဒါကြောင့်ယဟန်ဖြစ်စီလူဖြစ်စီ။မြည်သူပုဂ္ဂိုလ်မဆိုခေါင်းပန်းပန်းနေတတ်တဲ့အခြင်းချမ်းသာတယ်။တန်တို့တည်းတန်လေးခ။ခေါင်းပန်းတော့အခြင်းကိုခေါင်းပန်းပန်းနေတတ်အစားတော်နဲ့ပတ်သက်ပြီးမလောလီနဲ့ အဝိဇ္ဇာနဲ့ပတ်သက်ပြီးမလောလီနဲ့ပင်မနဲ့လောလီလေးဆိုတာအလိုရင်မဲ့ကြီးတာပြောတာဟိုလည်းလူကျင်တာလူကျင်ဟောဝှရှင်နဲ့ဝတ္တုမပြီးတော့မီးကိုမပြီးတော့မဆုံးနိုင်တော့ဘူးဟောခန္ဓာကိုယ်အိန္ဒြေလေးဖုံးပြီးတာပြီးရောပေါ့အဲဒါလို့နေတတ်ရင်ချမ်းသာတယ်နေတတ်ရင်ချမ်းသာတယ်မနေတတ်ရင်စီးရဲတယ်အဲဒါကရမတို့ရဲ့နေတတ်အောင်ကျူးစက်ကိုယ်နေတတ်အောင်လို့ ဘဝတက်တန်းကတပြည့်ပြည့်ငယ်လာနည်းလာပြီလေလူတယောက်ရဲ့ရက်ကလေးဟာရက်ပေါင်းဘယ်နှစံငါးနေတဲ့300ကျော်400တော့မပြည့်ဘူးကျွန်တော်ငါ80ဆူနောက်ထပ်အသက်40ပြည့်ဆိုကြပါစို့အသက်တဝက် နောက်တဲ့ရစ်ပေါင်း1000ကျော်အဲ့ဒါ40ဆိုရင်90ဆိုရင်1000တော့မရှိတော့1000ပဲမရှိဘူး50 60ဆိုတော့1000ပဲမကျန်တော့ရစ်တည်တော့ရစ်တည်နှစ်မဟုတ်ဘူးတော့ရစ်တည်အဲ့တော့တပြည့်ပြည့်တပြည့်ပြည့်ပိတ်ကြလာတယ်တို့ခဏအရစ်တည်လာတယ်ရစ်တည်နာရီနာရီတွေကနေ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 လာတတိထကြည့်အဲ့တော့ စင်ကျင်ညံတွေးစင်ကျင်ပြီးတော့ညံနဲ့တွေးပြီးစင်ကျင်ပြီးနေရကုဘဝတတန်လေးကိုစင်ကျင်ပြီးတော့နေရတယ်စင်ကျင်ပြီးအသုံးပြုတတ်ရတယ်ကုသိုလ်သမိုင်းလေးတွေကိုနှလုံးသားထဲမှာထည့်ပြီးရေးချရကုသိုလ်သမိုင်းလေးဒါနာကုသိုလ်နဲ့ပတ်သက်ပြီးသမိုင်းဒီဒါနာသီလဘာဝနာဝိယဝိဇ္ဇ
ဩဒဝေယဝေဇဓမ္မဝေယဝေဇသံဃဝေယဝေဇမတိဒါနတရားဟောခြင်းပတ္တနုမောနတရားတော်ဟောပြီးတို့ကုသမေကုသိုလ်ကောင်းမှုကိုသူတစ်ပါးကုသိုလ်ကောင်းမှုကိုဝန်တာသူတစ်ပါးပြုတာကိုပြုတဲ့ကုသိုလ်ကောင်းတဲ့သူတစ်ပါးကိုမျှဝေပြီးဓမ္မတဝနာတရားဓမ္မတိတကတရားနာရတဲ့ကုသိုလ်ဒိဋ္ဌိတုကမ္မမရင်တော့အတွေ့အကြုံအကြံစီတွေမရှိပုံညာကရိယာ7ပါးကုသိုလ်7ပါးလို့ဆိုကုသိုလ်7ပါးဒါနသီလဘာဝနာဝေယဝစ္စပတ္တိဒါနပတ္တ ानु မောဒနာဓမ္မသဝနာဓမ္မဒေသဒိသုကာမကုသိုလ်7ပါးဒါလေးတွေဒါလေးရကုသိုလ်မှုစိတ်တွေအများနဲ့ထားရအာကုသိုလ်7ပါးကလားလူစရိုက်7ပါးပေါ့လူစရိုက်7ပါးသူစရိုက်7ပါးအရှိကာယကံလူစရိုက်သုံးပါးဝစီကံဒုစရိုက်၄ပါးမနောကံဒုစရိုက်၃ပါးဒီနေ့ဘုဒ္ဓရာကောင်းမြတ်တဏ္ဍာနဲ့မကာယကံဒုစရိုက်မရှိသုတ်တေသချင်းမှ၆ချင်းမှသူစားခူးချင်းမှ၆ချင်းမှသူတော်သားများတဲ့နဲ့ပြင်မှမ၆ချင်းပါဤဘုဒ္ဓ၃ချင်းမှ၆ချင်းပါဤလင်းလင်းလဲပဲတဲ့စကားဘုလည်းမပြောနဲ့နောင်လည်းမပြောနဲ့တယောက်ပေါ်တယောက်ဂုံးတဲ့ရံသွဲတဲ့စကလုံးကိုမပြောနဲ့။ဟိုလိုကြောင့်ဒီလိုကြောင့်နဲ့အတင်းဖြစ်နေမပြောနဲ့။ကိုလိုမှမဆိုင်ကိုနဲ့မဆိုင်ဘူး။ကိုကိုကိုမြင်တဲ့စိတ်ကလေးကိုနှိမ့်ရှာပြီးကိုပြင်ဆင်ရ။ကျန်ရတဲ့အပြောဆိုအနေထိုင်နေတဲ့မလုံးနဲ့။ကျန်နေတဲ့စကားကိုဘယ်တော့မပြောနဲ့။တပည့်သားပုဂ္ဂိုလ်ရဲ့နားမှာနှုတ်လျင်ထူးခြင်းတဲ့စကလုံးကိုတော်မီရံရှင်းရှင်းသောလူရှင်းသောအပြစ်ရှိရံတော်များသောအာဖတ်တင်ကျန်နေတဲ့စကားကိုပြောရင်အာဖတ်တင်မိမင်းတော်ဆိုတော့မေဖို့နေပမဖီလာကလန်စကားဒီကို၆ပြီမပြောနဲ့ဝစီကံ၄ပါးကိုထိမနောကံအမိစ္ဆာတချို့ချို့ပုဂ္ဂိုလ်သူတော်ကြီးပွားတာကိုမကြိုက်သူတော်ဘာချမ်းသာတာကိုမကြိုက်သူတော်ဘာဘုံကြီးတာကိုမကြိုက်နာမကြီးတာကိုမကြိုက်ကိုယ်သာနာမကြီးတယ်ကိုယ်သာဘုံကြီးခြင်းနဲ့သူတော်ဘာရဲ့အယုတ်စင်းကလှပတက်တက်လှလှဘဝတင်းနေတော်နေတာမကြိုက်ဘူးအညီအကြီးနဲ့တိုက်တန်နေတာကိုမကြိုက်ဘူးတချို့ဘုရားဗျာပါဒနှလုံးမသာဒုက္ခအောင်တော်တာကျက်တယ်ပြစ်သွားတယ်ပြစ်စည်းသွားတာကောင်းတယ်ဘာသူဘာဖြစ်လို့ကောင်းတာပေါ့တည်သွားတာကောင်းတယ်ပြစ်စည်းသွားတာကောင်းတယ်ဒုက္ခရောက်တာကောင်းတယ်။တခါတော့ဘယ်နဲ့မှဘယ်နဲ့ဘသူတွေတည်တယ်တော့ကောင်းတယ်တည်တာကောင်းတယ်။အဲဒါလေဒေါသအဘိစံ။ဗျာပါဒ။ဗျာပါဒသူတို့ဘာပစ္စည်းရပစ္စည်းချောင်းကြံသူတို့ပစ္စည်းသွားတာကောင်းတယ်တည်သွားတာကောင်းတယ်ဘာဖြစ်တော့အေးဒီကောင်းတယ်ဘာဖြစ်သွားတာကောင်းတယ်။အဲဒါဗျာအကုသိုလ်စီဗျာပါဒအကုသိုလ်ဒေါသစီအဲ့ဒေါသစိတ်လေးစိတ်ထဲမှာပက္ခနဲ့ပက္ခနဲ့တမန်လေးကတမတ်ဒီအမဲစင်ကြံလိုက်တယ်တမတ်လေးကြည့်တမတ်လေးတစ္ဆက်ကံလေးကြည့်တစ္ဆက်ကံအာကုသအမဲစက်ကြံလိုက်တယ်မကောင်းကြိုးပေးစီဒီခေတ်မှာဆိုကိုကြောက်စရာကောင်းတယ်မနောကံတွေကဒီခေတ်မှာကဘာဖြစ်လို့နိုင်ငံရေးသမားတွေများလာတော့ဒါဘုန်းကြီးမှလည်းမသိတော့ပြောချင်ပြောချင်လိုက်တာပဲဆိုလိုက်တာပဲဆဲလိုက်တာပဲဆိုလိုက်တာပဲဟာကြောက်လည်းမကြောက်ဘူးလန့်လည်းမလန့်ဘူးသူတို့တည်းကိုကကြောက်တော့လန့်တော့ဟာတိတ္တသူမဆဲလို့ချင်းအင်တာနက်20လာရှိသေးတယ်အားပဲဆရာတော်ဘာဖြစ်နေသလဲစမိုင်းဘုန်းကြီးဘာလေးညာလေးအမျိုးမျိုးပြောနေကြတယ်အဲ့ဒါလေမနောကအာကုသိုလ်ဒီအာကုသိုလ်ကံဒီသူအာကုသိုလ်ကံကံသုံးပါးထဲမှာမနောကံတွေကြောက်ဆရာသိကောင်းတယ်ကြောက်စရာသိကောင်းတယ်ဥပါလိကိုမြတ်စွာဘုရားတာဟောတယ်ဥပါလိသူကျွဲမေဇာတိတိကမြောက်ပြီးဥပါလိကိုဘုရားနာရောက်လာတန်သုံးပါးသူတို့မှတန်သုံးပါးကာယတံဝစီတံမနောတံသုံးပါးရှိတယ်အဲ့ဒီတန်သုံးပါးထဲမှာကာယတံဒီအပြည့်ရှိဆုံးသူတို့ကအဲ့ဒါလို့မေဇာတိတိကဘုရားလာပြီးတော့မေးတဲ့အခါကျရှင်တော်ဗုဒ္ဓရှင်မြတ်သာရမဘာလိ
ရှိပါတယ်မေဂလိကောသလာလို့ဘေဒိသသင်္ဇာနာတို့ကြပြန်တော့ဓာန်သုံးပါးသုံးပါတယ်ဘာယတံဝစီတံမနောတံတို့သုံးပါတယ်ရှင်တော်ဘုရားမှာတော့ဘာတွေသုံးပါတယ်လဲဘုရားဥပါလိငါဘုရားကဓာန်မသုံးဘူးကံလို့သုံးတယ်ကာယကံဝစီကံမနောကံလို့ကံသုံးပါးရှိတယ်ငါဘုရားသာနာမှာအဲ့ဒီကံသုံးပါးမှာရှင်တော်ဗုဒ္ဓတဲ့ကံသုံးပါးမှာဘယ်ကံကအပြည့်ကြီးပါတယ်လဲဗျာအဲ့ဒါလို့မေးအမိန်မေးတော့ဘုရားရှင်ကဥပါလိသူကျွဲတဲ့မနောကံအပြည့်ကြီးဆုံးတဲ့မနောကံအပြည့်ကြီးတယ်သူကဘာပြောလဲလက်ခုပ်လိုက်အာအရှင်မြတ်သိမှားသွားပြီအရှင်မြတ်သိမှားသွားပြီလူတယောက်တတ်တယ်ရှင်ဘုရားကြီးတတ်တော့စိတ်နဲ့တတ်လို့မှမသိပဲဘုရားလက်နဲ့တတ်မှသိတယ်လေဒါကြောင့်မလို့ကျွန်ုပ်တို့ဒီမိစ္ဆာတိတိတွေကတက္ကသိုလ်ကြီးတွေကတို့ဆရာကြီးတွေကတော့ကာယတံဒီပြည့်ကြီးဆုံးပြောတယ်တတ်တာအရှင်ဘုရားစဉ်းစားကြည့်လေဘုရားတတ်တယ်ဆိုစိတ်နဲ့တတ်လို့မသိပဲခီးလက်နဲ့တတ်မှသိတယ်ဒါကြောင့်ကာယကံဒီပြည့်ကြီးဆုံးဘုရားဘုရားကငါပြောမယ်တဲ့သင်တို့ကဗျာဒံရောက်လာဖို့တဲ့သင်တို့ကဘယ်မစ္ဆာတိတိတိနဲ့သင်တို့ဇီဝေထံထဲကပါဠိပါဠိပြောကြသင်ငါဗျာဒံကိုအခုလာရောက်လာတယ်တဲ့ရှည်တော့ကအရင်လာသလားစိတ်ကအရင်လာသလားတဲ့ရှင်တော်ဗုဒ္ဓတဲ့ရှင်ကောဓမ္မတမိတော့စိတ်ကအရင်လာဖို့စီစဉ်ပါလေဗျာတဲ့စိတ်ကလာဖို့စီစဉ်ပြီးတော့မှသူကရှိတော့တယ်လှမ်းလာခဲ့ပါတယ်တဲ့စိတ်မပါဘူးဆိုတော့မင်းငါ့တင်ငါဖရဲတန်ရောက်ပါမလားတဲ့မရောက်နိုင်ဘူးခင်ဗျာမလာခြင်းဘူးမလာခြင်းနဲ့စိတ်မရှိငါဖရဲတန်တင်ရောက်လို့ရောက်လာလို့ရပါမလားတဲ့မရောက်ပါဘူးခင်ဗျာတဲ့မလာတယ်မလာခြင်းမရောက်ပါဘူးကဲဆိုရင်စဉ်းစားတဲ့ဘယ်သူကဥဆောင်လဲစိတ်မပါရင်ဘာတခုပဲအကုသိုလ်မှလုပ်လို့မရဘူး။ဘယ်ကုသိုလ်မှလုပ်လို့မရဘူး။ကုသိုလ်လုပ်ရှင်တဲ့စိတ်ရှိမှကုသိုလ်လုပ်ဖြစ်တယ်၊ကုသိုလ်တွေဖြစ်တယ်။ကုသိုလ်လုပ်ရှင်တဲ့စိတ်မရှိရင်ကုသိုလ်မဖြစ်ဘူးပေါ့။အကုသိုလ်ဖြစ်တဲ့ဆိုတာလဲအကုသိုလ်ဖြစ်စီတတ်တဲ့စိတ်တွေဖြစ်လို့အကုသိုလ်ဖြစ်တာ။အကုသိုလ်စိတ်တွေပေါ်နေလို့အကုသိုလ်ကာယကံတွေဝစီကံတွေဖြစ်တာဒီစိတ်ကအကုသိုလ်မပေါ်ဘူးဆိုရင်မတွေးဘူးအကုသိုလ်ဖြစ်တဲ့အာယုံကမတွေးမတော့မကြံစီရင်အကုသိုလ်မဖြစ်ဘူးအကုသိုလ်ဖြစ်စီတဲ့အာယုံကိုလှမ်းပြီးတော့တွေးလိုက်တယ်တခါတည်းဘုံထဲမှာကြည့်တယ်ဟာဘယ်နေပါဘာဖြစ်နေတယ်တဲ့ဘာဖြစ်နေသေးနေကြတယ်တဲ့ဘာဖြစ်နေလဲသွားတွေးတော့စိတ်ကလည်းအေးအဲ့ဒီကောင်တွေအကုန်သေးတာကောင်းတယ်ဟွန်းမနောကအကုန်ပြုတ်သွားတာကောင်းတယ်သိတယ်ကောင်းတယ်မနောကအကုသိုလ်ဖြစ်ရောညီရတောတာကြမ်းလို့ဒါကြောင့်မလို့ဒသနာထဲမှာသဝနာဒသနာစကုဒသနာမြင်စိတ်ကြောင့်မြင်တဲ့အာယုံကြောင့်အကုသိုလ်ဖြစ်တယ်သောတာဒသနာကြားစိတ်ကြောင့်အကုသိုလ်ဖြစ်တယ်ဒါနဒသနာဇိဝဒသနာဒသကအဲ့ဒီလိုမြေစီကြားစီနာစီစောင်းစီအကြောင်းစီကြံစီတွေးတော်စီအကြောင်းရင်အကုသိုလ်ဖြစ်တာအလိုလိုဘာနေအကုသိုလ်ပေါ်လာတာမဟုတ်ဘူးအကုသိုလ်ဖြစ်စီတတ်တဲ့အာယုံတွေကိုသွားပြီးတော့တွေးတယ်ကြံစီတွေအာသွားတွေးတယ်တွေးတော့အကုသိုလ်တွေဖြစ်ရောစိတ်ထဲမှာမကြည့်အေးဘာဖြစ်တယ်ညာဖြစ်တယ်တခါတည်းကျဘာဖြစ်ပါစီညာဖြစ်ပါပဲချိန်စာဆိုပြီးတော့အမျိုးမျိုးပါဇက်ကမနောကံဆိုတဲ့စိတ်မှာမနောကသစိတ်ကလေးကိုတတိနဲ့မသိသိတတ်တဲ့တွဋ္ဌာကြောင့်ကာယကံနဲ့ဝစီကံနဲ့ကျူးလွန်တာကာယကံဝစီကံကျူးလွန်နေဆိုတာမနောကံကြောင့်တဲအောင်လို့ဒီနေ့ယောဂီတို့ကြည်ပါလားမိုးလင်းမိုးရလာလဲကိုအတရားလေးနာခြင်းနဲ့အတရားလေးထိုင်ခြင်းနဲ့ဘုံမဲ့လိုင်းပေါ်တဲ့တက်နေတယ်လားတော့ဖွင့်လိုက်မယ်ဒိုင်းဆိုဖွင့်လိုက်တယ်နဲ့ကတ္တမ
တရားနာခြင်းနဲ့စိတ်စေရနာလေးကအရင်ပေါ်တာစိတ်ကမနှောဝင်ခြင်းကမနှောကအရင်ပေါ်တာဒီဟတ္တယဝတ္ထုယုံမှာမိပြီးဖြစ်တဲ့စိတ်ကမနှောဝင်ခြင်းစိတ်လို့ခေါ်တယ်မနှောဝင်ခြင်းစိတ်ကသူတို့လို့ရှင်တဲ့တရားတွေနာခြင်းနဲ့တရားတွေထိုင်ခြင်းနဲ့တရားတွေအထုတ်ခြင်းနဲ့တရားစကားတွေကြားခြင်းနဲ့အဲ့ဒီစိတ်ကတည်းကကုသိုလ်အာယုံနဲ့တုတိပတ်ဒီတရားတွေနာဝံများလာတဲ့အခါမှာဒီတရားကြီးကိုနားလိုက်ရမှစိတ်ထဲမှာကျဉ်းနာပြီးတော့အိုးဒါလေးတွေဆောင်ရမယ်တဲ့ဒါလေးချောင်ရမယ်တရားဒီလိုဒီစိတ်တွေဖြစ်လို့ချင်းဒီလိုအကုသိုလ်ဖြစ်မယ်ဒါကုသိုလ်ဖြစ်မယ်ဒါအကုသိုလ်ဖြစ်မယ်အကုသိုလ်ဖြစ်မယ်လို့တွေလို့ရင်ငန်းကျန်နေမှာအကုသိုလ်ကံတတ္တိမကောင်းကျိုးတွေပေးမယ်အကုသိုလ်စိတ်ကမကောင်းမှုအကုသိုလ်စိတ်ဖြစ်တယ်ငါမကောင်းတဲ့အကျိုးပေးကိုပစ္စည်းပါမှလည်းတဏှာမှလည်းမကောင်းကျိုးတွေပေးမယ်ဒီကောင်းတဲ့ကုသိုလ်စေတနာလေးရှိလာခြင်းကုသိုလ်ပစ္စုပန်မှာလည်းကောင်းကျိုးတွေပြီးမယ်တဏှာ၆လုံးမှာကောင်းကျိုးတွေပြီးမယ်အဲ့လိုကံနဲ့အကျိုးပေးကိုကြာကြာနာနာကာနာနားလည်ထားတရားနာပါများလာတဲ့ခါမှလीနံပါတ်1အကျိုးများတာကကံနဲ့အကျိုးပေးကိုကြာကြာနာနာနားလည်ကံနဲ့အကျိုးပေးကိုကြာကြာနာနာကာနာနားလည်ပြီးဆိုညံနဲ့အကျိုးပေးကိုလည်းသဘောပေါက်သွားပြီကံလန်းသွားညံလန်းသွားဒါပဲကံလန်းသားကအိုနာသည်ညံလန်းသားကမအိုမနာမသိလမ်းနဲ့တည်းကြက်ရရွေးချယ်လမ်းနဲ့တည်းကြက်ရရွေးချယ်လမ်းနဲ့တည်းအကုသို့ကံလန်းသားကတော့အိုနာသည်ထမ်းတောင်းတဲ့ကာယကံကောင်းတဲ့ဝစီကောင်းတဲ့မနောကံနဲ့ကုသို့ကံတတ္တိကြတော့ကုသို့လုံတုံကြတော့ဒုက္ခရိဘမနိဗ္ဗာန်ရှိဖို့ဒါမိမိတို့ဘယ်လန်းညာလန်းကိုရွေးတဲ့ခါကာလမှာညာဘက်လန်းသည်သုတိဘာမနိဗ္ဗာန်ကိုသွားတယ်လားကုသိုလ်လန်းဘယ်ဘက်လန်းကြတော့အကုသိုလ်ကနေပြီးအပယ်လေးပုံ32ပုံကျင်လည်ရတဲ့လန်းလန်းနဲ့တွေ့ဟိုအတက်ရရွေးငယ်လို့မိမိစိတ်ကယရဏသုံးပါးတို့ဖြင့်တုတိမှုမရှိဘူးဆိုရင်များသောအားဖြင့်ဥပါလိပြောတော့ကံနဲ့ကျိုးပိကုတ်သူဇနစ်တကြနားမလည်တဲ့အတွက်တာကြောင့်သူဘာတွေပြောပြတဲ့စကားလုံးကိုသူတော်ဘာတွေကသူ့ဆရာကြီးတွေပြောတဲ့စကားလုံးကောင်းကြည့်နေတာအာဘကံကပြည့်ကြည့်တာကာယကံကသာပြည့်ကြည့်တာဝစီကံမနောကအပြည့်မရှိဘူးမနောကဆိုတော့ဘာမှအပြည့်မရှိဘူးအဲဒါလို့ဆရာကြီးတွေကလူပြောသူပြောနဲ့စကားလုံးကိုလိုက်နာပြီးတော့ဟုတ်နုံနုံဟုတ်တယ်ဟုတ်တယ်ဗျာဟုတ်တာပေါ့အဲဒါလို့ကောင်းကြည့်နေကောင်းကြီးကောင်းညာဘုံကောင်းကောင်းခါမတက်ဘူးဒါတော့ဘုရားရှင်ကဥပါလိတဲ့ငါဘုရားပြောမယ်နော်တင်းဒီငါဘုရားထံကိုလာခြင်းနဲ့စိတ်ရောက်လာခြင်းနဲ့စိတ်တည်ပြင်းထန်လို့ရောက်အောင်လာတော့အခုရောက်ပြီငါဘုရားထံရောက်နေပြီဘယ်သူကအရင်ဖြစ်တယ်လဲတင်းတို့ဓံသုံးပါးထဲမှာဘယ်ဓံကအရင်ဖြစ်တယ်ပြောဘယ်ဓံကဥဆောင်တယ်လဲပြောအဲ့တော့မှမနောတံမနောကံဥပါလိမနောကံစဉ်းစားပါအဲ့တော့မှသူနားလဲသူကပညာရှိကအတိတ်ကဘဝပါရမီရှိလာတဲ့ပုဂ္ဂိုလ်ကျိုးဘုရားဆုံးမကိုချစ်ချင်းရိပ်မိတယ်ဒါမဟုတ်ဆရာတော်ကြီးဆိုစကားပြောလို့ချင်းရိပ်မယ်ဗလားဟိရိပ်မိဗလားဟိအဲ့ဒါလို့နေမင်းနေတာရိပ်မိတယ်ချစ်ချင်းရိပ်မိတယ်ညံဖြစ်โอ้บาลุโลสိတ်မပါရင်ဘာကံမမမြောက်ဘူးစိတ်ပါမစိတ်ပါလည်းပါလုံးမအကုသို့ကံမြောက်တယ်အဲ့ဒါလို့နားလဲသဘောပေါက်ပါလာကျင်နာဖြစ်ဖြစ်သွားကျင်နာဖြစ်ဖြစ်စားကျင်နာဖြစ်ဖြစ်ကဲမနေ့အာယုံလို့အာယုံဆွမ်းစားတော့မယ်ဆွမ်းစားကျင်တယ်ဆွမ်းစားကျင်တဲ့စိတ်ရောက်ပြီးတော့မှဆွမ်းစားဖြစ်တယ်သမင်းစားကျင်တဲ့စိတ်ပေါ့သမင်းစားဖြစ်တယ်မာကိစ္စဘာအလုပ်ဖြစ်မဆိုတရားနာခြင်းနဲ့စိတ်ရှိတော့မှတရားနာဖြစ်တယ်တရားနာတဲ့အခါလည်းပဲတကယ်သရတရားနဲ့နှာတော်နာရှိတယ်သရတရားကျင့်ပြီးတရားနာတော်နာရှိတယ်တချို့ကနှာတော်ထောင်နေပါနဲ့ဟိုကုတ်ဒီကုတ်ဟိုလှုပ်ဒီလှုပ်ဟိုကြည့်ဒီကြည့်တချို့ပုံကိုယ်တွေကဖုံးသလုံးကိုင်ပြီးခြောက်သွားနေတာပဲဒီတိုင်းဘာမှလည်းတရားလည်းအာရုံမဆိုင်ဘူးဖုံးသလုံးကိုင်လို့ဆပ်ပြီးခြောက်သွားနေတာပဲဒီတိုင်းပဲတရားစကားဆုံးလားတရားတရားတဏှာကြီးသလုံးမအဲ့လို၆သွားနေတာသူတွေ့နေရတယ်အဲ့ဒါဒီအာကာရဝဖြစ်တယ်ဓမ္မအာကာရဝဖြစ်တယ်တရားနာတယ်ဆိုတော့ဟောတယ်တဲ့စိုက်ပြီးညီတက်တက်ကလေးတဏှာလေးမှထိုင်ပြီးတည်ငြိမ်သောအိန္ဒြေလေးမှစိုက်ပြီးနားထောင်ရ
မနောကမနောစိတ်ရည်ကြီးတယ်ဒီစိတ်လေးဟောင်းနေတဲ့အတန်တဲ့ပေါ်မှာညံကလေးနဲ့ကပ်ပြီးစောင်းချောင်းကြလေးဆိုင်ပြီးနှလုံးသွင်းမှန်မှန်တို့ပြန်အာထုနေပါမှသာလဲထိုစိတ်ဟာကောင်းတဲ့အာယုံဖြစ်တယ်ဒါမှမဟုတ်ရင်မကောင်းတဲ့အာယုံဖြစ်နေမှာပေါ့အဲ့တော့ဥပါလိကူတွင်တဲ့ကုသိုလ်လုံးဖြစ်ဖြစ်အကုသိုလ်လုံးဖြစ်ဖြစ်စိတ်ကဆောင်တယ်မနောပုပ္ပိင်္ဂမဓမ္မဓမ္မနမကန္တတရား၄ပါးတို့ရဲ့မနောပုပ္ပိင်္ဂမစိတ်ရဲ့မနောဝိညာဉ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာကသလည်းအဓိကပဓာဏပြဋ္ဌာန်းဤမနောပုပ္ပိင်္ဂမဓမ္မမနောတိတံမနောတယံမနတပရုစိဏဝါစေဝသတိဝါကရောတိဝါစိတ်ကဆောင်ပါတယ်တဲ့နမကန္တ၄ပါးလေးမှာဝိညာဉ်နဲ့ခန္ဓာကဥဆောင်တယ်တဲ့သိမှုသဘောအဲ့ဒီဝိညာဉ်နဲ့ခန္ဓာဥဆောင်ပြီးတော့မှကုသိုလ်လုပ်တယ်လုပ်တယ်တဲ့အကုသိုလ်လုပ်စဉ်အကုသိုလ်လုပ်တယ်မကောင်းတဲ့အကုသိုလ်တွေကြီးတွေ့တဲ့ချုပ်ပုဂ္ဂိုလ်တွေများဆိုမိုးလင်းလာတဲ့အကုသိုလ်ဘယ်လိုလုပ်ရမလဲမသိပြားနေတဲ့အကုသိုလ်လုပ်တာကဝန်တာနေတဲ့သူတော်ဘာတွေအကုသိုလ်လုပ်နေတာကဝန်တာပဲကျင့်နေနေတဲ့ကောင်းတယ်ဘာဖြစ်တယ်ကောင်းတယ်မဖြစ်ကောင်းဘူးဘသူကိုမှဘာဖြစ်တယ်မကောင်းဘူးတန်နေကြတယ်ဟာတန်နေကြတယ်ပြည့်တန်နေဘာဖြစ်နေကြညာဖြစ်နေကြတယ်ဩဒါလေးဒီဥပက္ခာပြုဩမဖြစ်ကြပါနဲ့အကုန်ငြင်းချမ်းကြပါစေဘာဖြစ်ကြပါသညာဖြစ်ကြပါစေတန်နေကနဲ့တဏ္ဍဆစ်ဖြစ်နေကြတယ်အပိပိဒနဲ့တပိဆစ်ဖြစ်နေကြတယ်တမျိုးနဲ့တော့ဆစ်တိဖြစ်နေကြတယ်တမိသားနဲ့တမိသားဆစ်ဖြစ်နေကြတယ်အိမ်တွင်းမှာလည်းပဲဆစ်ဖြစ်နေကြတာရှိတယ်အင်းဒီမှာတယောက်နဲ့တယောက်မတက်နင်းနဲ့မရမတက်သားနဲ့သမီးမိသားမိသားတို့မတက်ညတာဆက်ပဲမီးလောင်နေကြတာပဲအိမ်ရင်းစအိမ်မမီးလောင်နေတာဒေါသမီးလောင်နေတဲ့မောဟမီးလောင်နေတဲ့မာနမီးလောင်နေတဲ့ဒိဋ္ဌိမီးလောင်နေတဲ့ခဏပြောခဲ့ပြီအဲ့တော့အိမ်ကမီးလောင်ပြီးနေတဲ့လူနည်းရောတယောက်တော့ပုဂ္ဂိုလ်ကနင်းမောပြီးနေတဲ့တက်တာဘာမှမရပါဘဲနဲ့ဆင်းရဲဒုက္ခရောက်သွားလို့တသက်လုံးဆင်းရဲဒုက္ခရောက်သွားချင်ကမင်္ဂလာအိနေတက်ပြီးတော့ခန်းထဲမှာတံမိုးကြီးနဲ့ပစ္စည်းတွေယူလိုက်တဲ့အတွက်သူ့ဘာတက်တာရပြီတော့ထမ်းတတာနေလို့ရအဲ့ဒါလိုပဲဒီခန္ဓာကိုယ်ကြီးကအိနေတူတယ်ခန္ဓာကိုယ်ကြီးအိနေတူတယ်ငါးပင်နဲ့အင်ကြီးငါးပင်နဲ့အင်ကြီးမိလောင်နေတဲ့တို့ခန္ဓာအင်ကိုမိလောင်နေတဲ့ရာဂေကေအေကိဇာလေဒေတုကမာဇနဘုရားကရာဂာဇာယိတမိတိလောင်နေတဲ့ဒေါသမိလောင်နေမောဟမိလောင်နေမာမနတိစရမိတိလောင်နေတဲ့ကိလေသာမိတိလောင်နေတဲ့တဲ့သတိထားကြတို့မိလောင်ရင်နဲ့မှပွင့်တဲ့ပန်းနဲ့ဘာတွေပွင့်နေလဲပစ္စည်းဥစ္စာတို့ကယံသူငါးပါးတို့ဆက်ဆံပေးနေတဲ့ပြည့်စုံတာထုံထုပ်ပြီးတော့အလောကပုဂ္ဂိုလ်ရိပရိယပရိပတ္တာနဲ့ကိုတံပိုးရေးဆောင်လို့ဘုရားသံဃာတော်ခြေသူတော်ဦးဇင်းများဘိက္ခံစွန်းချက်လူတန်းချင်းဆိုတဲ့ဒါနပံမိလုံပြမှာပွင့်တဲ့ပံမနေမောလန်းတဲ့သီလ၅ပါးသီလလေးဆောင်းနေတယ်။ကြောင်းညီတဲ့က၈ပါးသီလ၉ပါးသီလကိုစောင့်ကြောင်းနေတဲ့သီလပန်းတွေပွင့်တယ်။ကမထံခွင်ကမထံခွင်လုပ်ငန်းဝင်ပြီးတော့ရုပ်တန်တဲ့ဗရမတ္တသာဓုဘောမှာညနေထိုးသွင်းပြီးတော့ဩမမြဲတဲ့ခန္ဓာကိုယ်ကြီးကမမြဲတဲ့တရားပြနေပါတော့ကစင်ရတဲ့ခန္ဓာကိုယ်ရဲ့စင်ရတဲ့တရားပြနေပါ၊ဇူးမြတဲ့ခန္ဓာဇူးမြတဲ့တရားပြနေပါပေါ့လား။ဒီခန္ဓာကိုယ်ကြီးစက္ကန့်နဲ့စက္ကန့်နဲ့ဖြစ်ပြီးပြည့်နေခန္ဓာဒုက္ခသစ္စာကြီးပါလားလို့။အရှိဒုက္ခသစ္စာကိုဒုက္ခသစ္စာအတိုင်းထိုးထိုးတွင်းနေမြင်ပြီးနေတဲ့အတိုင်းမင်းငင်းနေတယ်။ရာဂမင်းတရင်ကငင်းနေဒေါသမင်းမောဟမင်းမာမနာတွေငင်းနေတယ်။ဒုက္ခပရိဒီဝဒုက္ခတော့ဥပါဒါတွေငင်းနေတယ်။လောင်နေတာကဇရာမိတာအမြဲတမ်းလောင်ငြိမ့်လို့မရဘူးဇရာမိဗျာတိမိမရဏမိကတော့အမြဲနဲ့တငွင်ငွေလောင်နေသူ့ငြိမ့်လို့မရဘူးဒါအတိတ်ကံကြောင့်ညာတာတဲ့ခန္ဓာကြီးတငွင်ငွေတငွင်ငွေပျက်စီးလာတာတားလို့မရဘူးရာဂမိကိုတားလို့ရတယ်ဒါဒေါသမိကိုငြိမ့်လို့ရတယ်မောဟမိငြိမ့်လို့ရတယ်ဒုက္ခမိပရိဒေဝမိဒုက္ခမိတုံနဲ့ဥပါဒမိကိုငြိမ့်လို့ရတယ်သောကျေးဇူးတင်ပါစီဆရာတော်ကြီးကမိစက်တမိထိန်ထိန်ကြောင့်ခန္ဓာထဲမှာလောက်မိလောင်လျင်ဘယ်လိုမှဖြစ်ဖြစ်ရှိရမှတ်ပါစီဆရာတော်ကြီးက
ရစေပဲမီလောင်တော့အော်ပူလောင်နေတဲ့စိတ်ရာဂမိကအောက်ခစိတ်ပေါ်နေပါလားစိတ်မှာပေါ်ကြီးလိုက်ရှေးစေကိုနောက်စိတ်မြန်ဒီမရှိဘူးခဏပြခဏပြသွားတာမျက်စိမှာပေါ်ပေါ်မျက်စိမှာမီလောင်နေမျက်စိမှာပဲလောင်လို့နားမှာပဲလောင်လို့နှာခေါင်းချကိုစိတ်အာယုံချောက်ပါမှာဒီဌာနမှာ၆ဌာနမှာမီလောင်တာကိုမျက်စိဌာနမှာလောဘရာဂဒေါသမောဟဒီမီလောင်တဲ့နှာခေါင်းမှာရာဂဒေါသမောဟဒီမီလောင်တဲ့ ရှာမလဲရာဂမောဒုရောဒရာဂဒေါသမောဒီမိလောင်တဲ့ခန္ဓာကိုယ်မှာလဲရာဂဒေါသမောဒီမိလောင်တဲ့ရာဂဒေါသမောဒီမိလောင်တဲ့စိတ်မှာလဲရာဂဒေါသမောဒီ၆ဌာနမှာမိလောင်တဲ့တဲ့မိလောင်နေတဲ့ကောင်မိလောင်မှန်သိလို့ချက်ချင်းပဲရှိစေကိုနောက်စီပြန်ဒီတာအရှိလာမရှိလာပြန်ကြည့်ဘောပေါ်နေပါလားကြည့်လိုက်မရှိဘူးကြည့်လိုက်မရှိဘူးကြည့်လိုက်ဩကန္နာပြုပြီးကန္နာပြက်နေပါလားမယ်စိလေးပေါ်ပဲအာယုံလေးပေါ်။ ဖြစ်ပေါ်လာတဲ့မြတ်သောအာယုံမန္တေမြတ်တို့ဒီချူပွားတို့ဖြစ်ပြီးသွားတို့ပြည့်နေတာလေ။ဉာဏ်လေးနဲ့ထောက်ပြီးတော့ကြည့်နေမှာဆိုရင်ယောဂီတို့ဒီခန္ဓာကိုယ်ဉာဏ်လေးနဲ့စပ်ပြီးကြည့်နေတဲ့အတွက်ကြောင့်ငြိမ့်ပံရောက်ဖို့ကျင့်သုံးစို့တို့နိဗ္ဗာန်ရောက်ဖို့ကျင့်သုံးနေတာ။မဉ္ဇဉ်ပုညံပေါ်ဖို့ကျင့်သုံးနေတာ။ကိုယ်အလုံးလုံးနေရမယ်ကိုယ်အမြဲတမ်းပြင်ဆင်နေရမယ်
အဲ့ဒီမိလောင်နေတဲ့ခန္ဓာကိုယ်တွေကပစ္စည်းဥစ္စာတွေပစ္စည်းဥစ္စာတွေကထုံးလို့လို့ရှိရင်ဒါနဆိုးတဲ့ပစ္စည်းဥစ္စာရတယ်ဒီခန္ဓာကိုကျမ်းမာပြီးအသက်ရှင်နေရခြင်းရအကျိုးကသီလကုသိုလ်နဲ့ဘာဝနာကုသိုလ်ဖြစ်လိုက်ဒါယူလိုက်တဲ့ပုဂ္ဂိုလ်တွေကျန်လိုက်တယ်ဒါနသီလသည်ဒါနဆိုတဲ့လောဘအလောဘကုသိုလ်စိတ် ဒီလာဆိုတဲ့အာတောတာကုသိုလ်စိတ်ဝိပဿနာဘာဝနာအာမောကုသိုလ်စိတ်ဒီလာဆိုတဲ့အာတောတာကုသိုလ်စိတ်ဝိပဿနာဘာဝနာအာမောကုသိုလ်စိတ်ဒီလီလာတရားတွေစုံချုပ်ရင်းပြီးတော့အာကုသိုလ်တရားတွေရပ်ပြီးကုသိုလ်တရားတွေအမြဲတမ်းဖြစ်ပေါ်နေတာဒီဓမ္မတတ္တိဓမ္မဆောင်အားထို့တော့ကုသိုလ်ကောင်းမှုတွေမိမိရဲ့စိတ်ထဲမှာအမြဲတမ်းနှောမှုတွေပဲဆိုရင် ရန်ဖြစ်ဖြစ်လူဖြစ်ဖြစ်ကောင်းသောလာခြင်းဖြစ်သူကောင်းသောပြန်ခြင်းနဲ့ဖြစ်မှာပေါ်သူတော်ကောင်းလို့ရဲ့ဥပါလိသူကြွားလေဘုရားဆုံးမတဲ့စိတ်ရဲ့ဆုံးအားကိုဟောလိုက်တာငါဘုရားဒါသိရောက်နေတယ်ငါဘုရားဒါရလာခြင်းနဲ့စိတ်ရဲ့ငါဘုရားဆုံးမတဲ့တရားတော်မြတ်ကိုနာယူမှတ်သားနေတဲ့အချိန်ဒီသိသိစိတ်ဒီပူလောင်းသလားဆင်းရဲသလားချမ်းသာသလားဆိုတော့ဘုရားဆင်းရဲပါတယ်ချမ်းသာပါတယ်ဘုရ
มโนกังนี่อภิเจจีตรงเป็นไอ้ที่มโนกังอกุโตกังนี่ผิดเลยตัวอกุโตลุติลุติได้ตัวมโนกังสามผิดตามโนกังนี่ปลอมมูลาวิสุยกายกังผิดบีวจีกังนี่ลุติลุบีโทมโนกังก็ตัดที่ประเด็นยาตัวเพียงแค่กับเป็นสิ่งเป็นสิ่งกุจีตาดากาสิเดนตาดากาสิเดนวิจานาติ ตาดอดาสิเดนตาดอดาสิเดนวิจานาวิกิดาสิเดนวิกิดาสิเดนวิจานาติตาเกลิดาสิเดนตาเกลิดาสิเดนีปิจานาติบุลองสิเดนนี่สิเดนสิริบอลเองบอลเองมาชี้เจ้าหน้าที่เบญจิเบญจิบอกว่ากันอาบีเบกันอาบีนี่นะเว้ยเพียงบอลาเดมีตัวติงกันได้เดียดูดีอเมียดันบีบีเมียดันบีนี่นาเลโกชี้เสียจงเลยมุกน้องสิเนกเกกับวิกเกกับวิจีเดชี้เนี่ยดีเนี่ยแก่ของจี ขณะชินีตบวนได้ก็ตัดดีเลยกันเป็นยังไงแกกันจิตชินชาติมีอย่างตัดดีกันจิบ้ามันชิบูแต่อายุมันขณะพี่พี่ขณะพี่ตัวนั้นเป็นสิบสี่ยังเลยมันจะมาเป็นเดียวรอบาเบียนเลยอุบาลีกันนักสู้มาตบบ่ปอบีรอโอ้สี่เนียร์เรามาสี่กูสี่ดีนันเนียร์ดีโลกก็เพียงกันโลกก็มาสี่กาสาวเนี่ยสี่ดานันตุกาวาสี่กูสู้มาลุยันเนี่ยบุกุยชันดาร์เนี่ย สิ่งก็สมานุยานะปกติชั่นได้ที่สิ่งก็ไม่สมานี่นี่นี่มันก็ลำบากสิ่งเดียดจีแต่ยังไม่รู้เดียนอะไรเดียอาทิตย์เดียสิ่งตัวสิ่งลูกหลานสิ่งก็เดียอาทิตย์เดียสุดาสิ่งลูกโอ้มุยานะเราอุจิกูขานาโกยันเราพบยานีได้ไหมพบยานะเราไปดูดีเดียสิ่งกันดีได้
Di yoga, yoga nanti kan mati bu, ngan nani bala, ngan cini bala, ngan kakek ni bala, ngan nyong nani bala lu, yoga mati bu. Di kara saka kana ku iya, bama mati bu tu ka, tu lo ka pop jana be tu. Matui de, tizo de, wayo de, abo de, de ji le ma po zi de kana ji le. Matui de kala etong le te le. Tizo de kala pu le i le. Wahyu dah kalau itu ngalung sekali, abah ni kalau pun si Yusi lah kanan dek golub. Oh, caci lewa tu pun si dia kanan jiba. Ni kerja ke kanan goji ya, caci lewa tu pun si dia dek kanan goji beko. Kan si uru arah itu, jauh dia lewa tu pun, lewa tu pun si si dia dek kanan jiba. Tu kanan goji kamera yo, adik kudo kau muzak ya. Ani kudo aku tu jauh jauh dah, lalu bila ada buat orang, tu kiri buat jauh buat dia tu kudo dia lula ke, ane lupa la. Tengok dah dah ni lula. Jauh kiri bunga suy, di luar ni ni cai lom ya bu. Abah bunga ni di luar ni ni cai lom ya bu. Ngaya beri dah ni ada apa kiri, jago lom mila ubi ni ada bawa. Lantuk kan ni ada bawa. Bazar golai, hobe hobe takkan tu. Tua di bawah tuan aku kain bila cuci ni, tangkau cuci ni sebiji lah. Tambah ini langkah ni bawa ni cendera ini tu kan apa mama saya. Jaga lu apa yang biasa biasa cebi dah kania ni bawa rasa kania ni bawa. Kau ni kau ni di kaisa kania ni bawa bimbo dong gaya, biabu dong gaya, lepas dong gaya, gaya ini sedang gaya ni dia ni se. Eh ni dok ni boleh dah mesui. Cilu belu ni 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 lu ya bamaru, ya itu ye. Aku tu tuku tu kan di kau na. Tukang tu dah ni gua ya ni. Paya semua di gua nalung tu gua ya ni de. Asinan asinan aku tu saya gua mienan nalung tu gua ya ni. Kau tu ayam tu biar mimin saya gua tu tu gua ya ni de. Oh, kangkung lita, kangkung lita, lu buat lu piye deh, kangkung lita. Enak macam ni. Di daya tidak betul di kuyani lu. Hari ya tulah kami ada ada lah ada lu salah kuyani lu. Tanya mulu hari apa sih kau cintau tu hari apa sih dia cintai kau cintai hari apa sih dia sekali kau nolong tu hari ya orang sih kau mera juga kena kena hari apa sih kau mui dah. Lu balik tu juga tu ada apa sih tuan. Sih kau. Kalau dia menurut menurut kan dia jitu. Oh, aku tu betul menurut kan sabit dia. Ngah aku tu di. Tiada dia mah aku sengsian lagi pok. Ngah tiada tiada mah aku tu ni aku tu pegang mian ni. Mian ni asin mana mian di dalam yang abian mian siapa mana mian di ko cilai dah cilai mah aku tu sila aku tu kosi kosi. Aku tu mah sih ni. Sih mah aku tu jatuh di di mah kan sih ni. Tak daya sama surari, mungsi ane tu yang memungu, sisi ane tu le masih bu, daya sama ga. Mungsi ame bego ane tu le memungu, sisi ane bego ane tu le masih kembu. Ay, mungsi ane tu le tau mumi ye, tau tak pipi. Sisi ane ane tu le jin tau bila tu le si, loba pipi, tenap pipi. Jangan malu. Loba biasa ni tu, loba macam si ni, doa biasa ni tu, doa macam si ni. Sesi mungkin kini ada ni ada. Ibadat ada ya. Loga ni baru sih ni dale. Kenapa membude? Tajamnya kan bayar tu milu. Atau bayar lebih jauh luri ni di ganda batu radu. Dia orang dia kaya doa dia macam lu jawab bayar, dia orang rendah macam lu jawab dia bayar. Jadi nara macam lu jawab, biar dahwi melu le. Jangan dah macam macam ni le. Semua depan ni jadi, depan ni jadi, depan ni jadi, anggar depan ni jadi. Macam apa? Baca le biar. Macam cima benar balu depan ni jadi le biar lu mika di situ biar cinga. Ini dah macam ni. Dah yang jalan ni ko diwana main dah dah. Jadi tu ni dia menyi le. Jangan betul macam ni jadi. Ini dah macam si apa? Ko dah dah mana ko dah kuda jiwa jenis kuda yang tu sih. Kau yang itu dua yuda macam itu, kau biasa dua yuda macam itu, tak suhi.
ကိုယ်ကိုယ်သူတစ်ပါးသက်တာသူတစ်ပါးကသက်တာကိုမကြက်လို့ရင်ကိုကသူတစ်ပါးမသက်နဲ့ဟောပဏာတိပါဒကံနဲ့ပတ်သက်ပြီးတော့ကိုယ်ပစ္စည်းကိုသူတစ်ပါးယူတာမကြက်လို့ရင်သူတစ်ပါးပစ္စည်းတာမယူနဲ့ကိုယ်နဲ့ကိုမိသားစုအတိုင်းဝိုင်းနေပေါ်မှာသူတစ်ပါးကဖြစ်စည်းတာမကြက်နဲ့ကိုကသူတစ်ပါးပစ္စည်းတာမကြက်နဲ့သူတို့မိသားစုအတိုင်းဝိုင်းကိုတော့မဖြစ်စည်းနဲ့အဲ့ဒါကိုရင်တရားလေးအဲ့ဒါလို့မကောင်းဘူးအကုသိုလ်ကံမန္တန်မြတ်တွေမပြုဘူးဆိုရင်သူတစ်ပါးကလည်းမကောင်းဘူးအကုသိုလ်မလုပ်ဘူးလေ။ကိုကသူတစ်ပါးကအကုသိုလ်လုပ်လို့သူတစ်ပါးကကိုအကုသိုလ်လာပြန်လုပ်တာပဲ။ဒါပဲရှိတယ်။ဒါအိဒ္ဓမေစရိယတွေကြောက်စရာကောင်းတယ်။အဲ့ဒါအိဒ္ဓမေစရိယလောကကြီးပစ္စည်းနေတယ်တဲ့။အဲ့ဒါအိဒ္ဓမေစရိယဘာကြောင့်ဖြစ်လဲ။ပြိယယုတာရတို့ချက်ချင်းမုန်းချင်းကြောင့်ဖြစ်တာပဲတဲ့။ရှကင်ချင်းကြောင့်လည်းလောကကြီးတယောက်နဲ့တယောက်ပစ္စည်းနေကြတယ်။မုန်းပြီးခြင်းကြောင့်လည်းပဲလောကကြီးပျက်စီးနေတာပဲတဲ့။အဲဒါရှင်းချင်းချင်းပုံချင်းမရှိရင်တရားရ။တရားရတဲ့ပုဂ္ဂိုလ်တဏ္ဍာမှာရှင်းချင်းမုန်းချင်းမရှိတော့ဘူး။ချက်ကင်းမုန်းပြီးခြင်းမရှိတော့ဘူး။ဘာကြောင့်လဲ။စိတ်ကလေးကိုဗေစိတ်လေးပေါ်ပေါ်စိတ်ရှင်းစိတ်ကိုနောက်စီပြန်ထင်းထားတယ်။ဝန်သာစရာစိတ်နေတာအရှိလာမရှိလိုက်ပြန်ကြည့်လိုက်ဝန်သာစရာလည်းမရှိခဏဖြစ်ပြီးခဏပြတ်။ဝန်နဲ့စရာလေးပေါ်လာပြီးဝန်နဲ့စရာစိတ်ရှင်းစိတ်ကိုနောက်စီပြန်ကြည့်ခဏဖြစ်ပြီးခဏပြတ်။ဝန္တာဇာပဲပေါ်ပေါ်ဝန်းနေဇာပေါ်ပေါ်စိတ်ကောက်တဲ့ပေါ်ပေါ်စိတ်မကောက်တဲ့ပေါ်ပေါ်ပဲစိတ်ပဲအာယုံလေးပေါ်ပေါ်ဖြစ်ပေါ်လာတယ်များသောအာယုံမှန်တယ်များတို့ဒီခန္ဓာဖြစ်ပြီးခန္ဓာဖြစ်နေတယ်စိတ်ကိုစိတ်နဲ့ပြန်ကြည့်တရားတော်ရှေ့ရှေ့သူတော်ကောင်းတွေကအနည်းငယ်သောတရားလေးတွေကိုနားတောင်ရလိုက်တဲ့နောက်စိတ်ကိုပြုပြင်လိုက်တဲ့တွေ့တာကြောင့်ဥပါလိသူကျွေးဟာလီသောတာပန်ဖြစ်ပြီးသောသာရတရားကကြီးဖြစ်သွားချတာမိစ္ဆာဒိဋ္ဌိတွေကိုပေါ်မလို့တော့မေဇာတိတိတိစီကိုမကောင်းတော့ဘုရားမှုရေသံဃာတော်များတွေတကားဖွင့်တာလေမေဇာတိတိတို့တကားပြိမ့်မယ်အဲ့ဒါလို့ကြွေးကြော်တာဘုရားကပြောတဲ့ဥပါလိအဲ့ဒါလို့မဟုတ်ဘူးတဲ့အလူကံပုဂ္ဂိုလ်မှန်တယ်ကနေလူပြီးပါတဲ့အယုတ်ရလက်မယ်အယမရရမလားရမလို့ယုံဉာဏ်နဲ့မြင့်မြတ်တာမယွေးပါနဲ့တဲ့ကုသိုလ်ဖြစ်ဖို့လိုတယ်ကိုယ်ကကုသိုလ်ဖြစ်ဖို့လိုတယ်အယုလာအမြတ်မင်းကြီးပဲကုသိုလ်လုပ်ပါတခါတည်းကကြတော့ခက်တယ်လူကြီးကဘုရားစကားနားမတော်လို့အတချို့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မှလူမှကုသိုလ်ရတယ်ပဲပုဂ္ဂိုလ်မှကုသိုလ်မရဘူးအဲ့ဒါဘုရားစကားမဟုတ်ဘူးနော်မြတ်စွာဘုရားရှင်ကအယုအယ်လာအယတ်မယ်လို့အမြတ်မင်းကြီးလုပ်ပါတယ်နောက်ဆုံးမှာလမ်းမေးမှာတောင်းဆန်းတဲ့ပုဂ္ဂိုလ်တူးလူကတိရစ္ဆာန်တော်မှလူကုသိုလ်ရတယ်အဲ့လိုဥပ္ပိုလ်ဆိုတာအလုံးစိတ်စေတနာလေးကိုယ်ပေါ်မှာမူတည်တာတော့သူတစ်ပါးနဲ့မဆိုင်ဘူးတော့မိမိပေါ်မှာနဲ့အဓိကပဒနာပဲအလုံးကံပုဂ္ဂိုလ်ဒီမြင့်ချင်မြင့်မယ်မျက်ချင်မျက်မယ်ညံ့ချင်ညံ့မယ်ဟိုဝေလာမသုတ္တမမြတ်စွာဘုရားပြောသလိုပေါ့အနာရဘတတိကြီးကိုဝေလာမသုတ္တံကိုဟောတဲ့အခါမှာတတိကြီးစိတ်တဲ့အနာရဘတတိကြီးဟာသူကဆံညံ့တယ်လူရမှာမလို့စိတ်မကောင်းဖြစ်နေမြင်လာလေအတူတူချာစိတ်မကောင်းနဲ့ဘုရားတန်ရောက်လာ။ဘုရားကသီလနဲ့မေးတယ်။ဘာဖြစ်လို့လို့ဒီလိုဘုရားတပည့်တော်တနေ့ကိုသံဃာပတ္တရာတထောင်ကျော်။သူနေကြတော့ဆန်တဲ့ဆန်ကြီးထဲမှာဆန်ကြီးကဆန်ချမ်းဒီပဲကျန်တဲ့ဆန်ချောဒီကုံတလောက်ဖြစ်သွားပြီ။တပည့်တော်သံဃာတော်တွေဆန်ချမ်းမလူချင်းဘူး။အဲ့ဒါမြတ်စွာဘုရားကအတိတ်ကြောင့်သူ့အကြောင်းပြန်ပြ။အာဘုရားနှုစဉ်တော့ကလေ။ဝေလာမပုံနာဖြစ်ခဲ့တယ်။ဝေလာမပုံနာဖြစ်စဉ်တော့ကခွန်နဲ့ခွန်နဲ့လားခွန်နဲ့ဓမင်းရီချောင်းစီအောင်လူတန်းခဲ့တယ်။ခွန်နဲ့ခွန်နဲ့လားခွန်နဲ့ရင်တဲ့ဓမင်းရီချောင်းစီလူတဲ့ခါမှာနောက်ဆုံးရက်မှာအလိုရေစစ်ချမယ်ပေါ့။ပရိသတ်တွေကြားထဲမှာရေကြရလေးကင်ပြီးတော့ငါလူခဲ့တဲ့ခွန်နဲ့ခွန်နဲ့လားခွန်နဲ့ရင်တိုင်းတိုင်းလူတန်းခဲ့တဲ့ကုသိုလ်တွေမှာငါးပါးသီလရှိတဲ့ပုဂ္ဂိုလ်တွေတူတူယောက်ပါခဲ့ညံအံသီလစင်ကြယ်နဲ့သီလဝါဏပုဂ္ဂိုလ်ပတ္တူတယောက်ပါခဲ့ညာရေကရကရည်သည်အောက်ကိုတသွင်းသွင်းစီစဉ်ပါစေတည်းလို့ရည်စက်ချတာရည်စက်ဖက်ကရည်သည်အောက်ကိုတစ်စက်မှမဆင်းဘူးတဲ့အောက်ကိုရည်တစ်စက်မှအောက်ကိုမဆင်းဘူးတဲ့မကြောက်ဘူးအော်အလူကံပုဂ္ဂိုလ်တွေကမစင်ကြယ်ပဲကိုအလူမဲပုဂ္ဂိုလ်ပုဂ္ဂိုလ်ငါကစင်ကြယ်ရဲ့လားငါဒီပုဗ္ဗမောဇာပရဇေနသုံးနံပြတ်သားရဲ့လားမလူခင်ငါဝန်တန်ကလူပိတဲ့ကဝန်တန်နဲ့လူပိတဲ့ကုသိုလ်ကောင်းနေငါချင်းနေတယ်လားတကယ်လို့ငါ
偏偏的面，细细的面，为你压住压家把子，平安为的面对大度和谐的不多面呀面呀，有的木家把工了，那里也住了工都，我在阿多米家呢。天老都阿州亚都，不都曼的米亚都古，万庙万大刷片，大都大都大都，不都米亚米亚米亚，有罗木家把工罗，里亚都罗工都，不大阿多米家呢，天老都阿州亚都。不都满的面都够，万庙万大刷片，大都大都大个都，不都面面面，有罗木家把工罗，里亚都罗工都，不大阿多米达呢，见到都阿州亚多，不都满的面都够。万庙万大刷片，大都大都大都，阿罗哥在那边讲嘛，强大路，深夜跟表强大进攻，面貌比乱的家把子，都是往那边呢，用为那家把子。